Sesia miro nuriawa Negasi neku yama Nekana ini sujawa ပညာရှင်ကြီးကြိုက်လက်ဦးမြုပ်ချိုရေးပွဲခဲ့တယ်ကံတော်ဝင်မြောက်ဒေဘုံမှာတခြင်းကိုအစိုးရမြတ်ပြကြတယ်မောင်မောင်ကြီးဤတန်နဲ့ကျမတင်တင်များတို့တီကျူးအလင်းကမခွတ်ဆိုခင်ရှင်းဥပနာမှာဒေဘုံမှာဆိုတဲ့တခြင်းကောင်းစဉ်အမိနာမကိုရှင်းတမ်းပြရစေရှင်ဒေဘုံမှာဆိုတာကာမဘုံရူပဘုံအရူပဘုံဆိုတဲ့ဘုံသုံးပါးကိုဆိုလိုပါတယ်ဒီဘုံသုံးပါးနဲ့ ကာမဘုံအစုထဲမှာငရေ၊တိရိစ္ဆာန်၊ပြိတ္တာအတုရခဲဆိုတဲ့အပယ်လေးဘုံလူဘုံတစ်ဘုံနဲ့နတ်ဘုံ၆ဘုံစုပေါင်းထားတဲ့ကာမ၁၇ဘုံရှိပါတယ်။ဗြဟ္မာကြီးတွေရဲ့ရူပဘုံမှာ၁၆ဘုံနဲ့အရူပဘုံမှာ၄ဘုံအပါဝင်စုစုပေါင်း၃၀ဘုံရှိပါတယ်။အကျဉ်းအားဖြင့်ဘုံ၃ပါးကိုတိဘုံမှလို့ခေါ်ပါတယ်။တိဘုံမှကတဆင့် ဒီဘုံမှာဆိုတဲ့ကံနဝင်တခြင်းငွေဖွာပေါ်ပေါက်လာရပါတယ်ရှင်ဒီဘုံမှာအနိစ္စဒုက္ခအနတ္တ တရားမရလို့မြတ်လာတန်တရားကာမောကဘဝောကဒိဋ္ဌောကအဝိဇ္ဇောကစိတ်မောဟမကင်းကအရင်ကသူတဏှာဒိဋ္ဌိညာဝင်လာခင်မှမြင်ညာရလူအနာပဲမှဆွဲလို့သာမှာကျအလုံးနာငါသားငါမရလင်သာဥစ္စာငါကိုငါစေမကွာ တက်ခါရကြမာနရထောင်ရဝိပါဒနာဝင်လာခင်ရှာမြင်ရရပါဗာမြရှာမရအတရကမန်စွာအနတ္တခန္ဓာဖြစ်ရင်တည်ရင်ရဲ့ချုပ်ခါရုပ်ပတိပညာထောက်ပြမစိပါအနိစ္စလက္ခဏာယုတ်တရား นันตยานะเพียโอนาเตมีอติมะจะลาสังขาระหะเบงกาอะละมะจังงาเพียอะกะริมาลีบงอเปงะเยนซาอวิสสาอะจังจังสังขาระวิญญาณนันตยายุตยานะเพีย Awisa ajang jang tingkarang Wainyang nang taya yuk taya napya Chokku ayong kamagong senda Padaisa ramakpang Syokya duwe Apa dana siya saya duwe roh muriyawa Mega sinin kuyama Lekana yipin syujawa Di bong maang sure bong tong ba ma Chitamiya diya pao ye anisa manye mu Dokha siye mu Anata so pae nang jem si mu rogo Mati mamye nang nyare dwe Bawa taniya ji Wele si liya niya ba re Kama dana lojen tamme mu rene ပြောင်းဆန်းနေတဲ့ဝဲဩဃကြီးမှာနစ်မြုပ်နေကြရပါတယ်လူဖြစ်လိုက်နတ်ဖြစ်လိုက်သတိဆန်းဖြစ်လိုက်နဲ့ဘဝပေါင်းများစွာမှာတပြောင်းပြန်ပြန်အဖန်တလဲလဲဖြစ်ချင်းဆိုတဲ့ဝဲဩဃကြီးမှာနစ်မြုပ်နေကြရပါတယ်မှားရင်စွာမြင်သိမှုဆိုတဲ့ဝဲဩဃကြီးမှာနစ်မြုပ်နေကြရပါတယ်လူမြုပ်ချင်းတရားသစ္စာအမှန်ကိုမသိမမြင် တွေးဝေးမိုင်မဲမှုဆိုတဲ့ဝဲဩဃကြီးမှာနိမ့်မြုပ်နေကြရပါတယ်တဲ့လွဲမှားစွာသိမြင်နေမှုဆိုတဲ့ဒိဋ္ဌိဉာဏ်ကြောင့်လူရဲ့နှဲ့ရဲ့ဆိုပြီးအထင်မြင်နေမှားနေကြပါတယ်ငါလင်းငါသားငါမယားငါဥစ္စာငါပစ္စည်းငါပိုင်နေငါဆိုင်နေဆိုတဲ့ငါသင်ညာတွေတက်ကာယအယူတွေနဲ့
ဖြစ်လာရပါတယ်။ဒါကြောင့်အကြောင်းကိုဆွဲပြီးအကျိုးဖြစ်ရတဲ့ပဋိစ္စသမုပ္ပါဒတရားများဖြစ်ပွားလာရပါတော့တယ်။တကယ်တွေးကြည့်လိုက်တော့သမုဒိယခေါ်တဲ့တမ္မမှုတဏှာဟာအရင်ခံနေပါတယ်။အဲ့ဒီတမ္မမှုတဏှာကိုမဲ့လေးပါးတရားသစ္စာစင်းနဲ့ဟူတာပြီးအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာရေးသုံးပါးနဲ့ရှုမြင်စင်ကြင်ကြရမှာဖြစ်ပါတယ်ရှင်။ Kamoga, bawoga, teichoga, awizaga, say moha, makina, ayengatu, tana, teichinya, winza, tiamma, minya, jada, luena, be, masuelula, maje, aluna, ngata, amaya, nena, osa, ngakunga, semakwa, takaya, aja, mana, ritaunya, ra. Wibatana, wenza tesha minya java, banya shamaya adala gamanwa, nada kana, shienti yen choka, robadi dinya, hop yama say ba, and they sala kana, yodaya, nadaya, napia, ona dimi a dima java, de kara habi gala machia. Ngavya gari ma lebong ape ngaye sa awaisa chang chang tenkhara winyan nan daya yau daya na phya awaisa chang chang tenkhara winyan nan daya yau daya na phya chau khu ayo gavano sana Parisa tamupa, shokya dwiya pa, tana. Ye, ye, le, mi,
gaji suwa yunzaya manya to arwa kana ye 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 le mi ye gaji suwa yunzaya manya to arwa kana mongwe meloba tongse na tuta mongwe meloba tongse na tuta mai me wiza sikana nita nita tini ma kaya bokaw lwe ho yaw na yaw sa chou naw na tu le sa mai me wiza sikana nita nita tini ma kaya bokaw lwe ho yaw na yaw sa chou naw na tu le sa taya kwa ma sha mya daro wa bwa ni ka phit pyet tan na ya ตัวมาชาญญะตระวาบวชนี่ก็ผิดเป็ดตันนะยามีเสร็จเนี่ยชมยานิพพานอยู่ในยะเป็ดผู้ชูซะอย่างเสียเด็กที่เนี่ยวิสิไอ้สาตะบุเสปะหังเอกังเป็นวิควาอะแค่นั้นจะล้ําไม่เพียงยอมนั้นขนานนวะลงมาสะสงกว่าตุ้มมาเหมือนกันเตลุมา ရေရေကကြည့်ဝေးမှာအခတ်တခုပညာကိုသာအနုတရကိုတိချွေးပဲဟူရမံဝါယမံစိတ်တန်သမာဓိဝိပဿနာညာယေသံဇေဟောယံမိဒယေဒမိဒမိဒလို့ဆိုရဲဓာတ်ကြီးလေးပါးနဲ့ဖွဲ့စည်းတိဆောက်ထားတဲ့ခန္ဓာကိုယ်အရဘောကြီးဟာ အမြတ်တရားရဲ့လို့ဘာမှမရှိပဲအလွန်တရားမှဆက်စုပ်ခွဲရရွံ့ရှားပွဲရရုံနာအစုဝေးကြီးတာဖြစ်ပါတယ်။သွေးပြီးတလိပ်အစာသစ်အစာဟောင်းရိုးရင်းချင်းစီသဘင်မွေးညင်အစရှိတဲ့သုံးဆက်နှစ်ပါးသောတရားအစုတွေနဲ့စုယုံဖွဲ့စည်းထားခြင်းသာဖြစ်ပါတယ်။ဒီအလိုမရှိအပ်တဲ့အနိဋ္ဌာယုံကိုအဝိဇ္ဇာဆိုတဲ့မသိမမြင်မှုအပိတ်ပင်တားဆီးတွေကြောင့် ဟုံးတမင်မင်ခင်တမယာများအလိုရှိအပ်တဲ့နှစ်သက်ပွဲဖြစ်တယ်ရဲ့လို့ခင်မားနေကြရပါတယ်။ကာယအပုတ်ကောင်းကြီးဟာမှန်တယောင်ဟုတ်တယောင်နဲ့ရုပ်ဆောင်ပြီးစုချီနှောင်ဖွဲ့ဖလှဲစားနေပါတယ်။ဒါကြောင့်လည်းပဲများစွာသောတတ္တဝါတွေဟာတရားသစ္စာမှန်တဲ့ကင်းကွာနေကြပြီးအနတ်မတက်ကတန်တရာမှာဘဝပေါင်းများစွာတပြောင်းပြန်ပြန်အဖန်တလဲလဲ ကျင်းလေကျဆန်းနေကြရပါတယ်။ဒါကြောင့်ယာကဆိုတဲ့တတ်မဲ့မှုဒေါသဆိုတဲ့ကြမ်းတမ်းပြမမှုမောဟဆိုတဲ့မတိမမြင်မိုက်မဲတွေဝေမှုဇာတိဆိုတဲ့ပရိသန္တေနေရမှုဇရာဆိုတဲ့အိုမဲမှုမရဏဆိုတဲ့တေရမှုသောကဆိုတဲ့ဆိုရင်ကြောင့်ရမှုပရိဒေဝဆိုတဲ့ငိုကြွေးရမှုဒုက္ခဆိုတဲ့ကိုဆင်းရမှုဒေါမနတဆိုတဲ့စိတ်ဆင်းရမှု ဥပါယတာဆိုတဲ့ဆုတ်တက်မိမျိုးမိမောရမှုစတဲ့မိစဘာတို့ရဲ့ချုပ်ငင်းရာနိဗ္ဗာန်ကိုရောက်နိုင်ရာရောက်နိုင်ကြောင်းမတရားဖို့တရားတို့ကိုရရှိနိုင်အောင်ကြိုးစားအားထုတ်ကြရပါမယ်တဲ့ဒိဋ္ဌိဆိုတဲ့အမြင်နွဲမှားမှုတွေဝိဇိကိစ္စဆိုတဲ့ယုံမှားမှုတွေကိုအမြင်ကြည့်အောင်ပဲခွာရှင်းလင်းပြမှသာယုံနံခန္ဓာနှစ်ပါးချုပ်ငင်းရာတည်ခြင်းကိန်းရာနိဗ္ဗာန်ထက်လန်းကိုအချိန်မကြာဘဲတက်လန
ยืนระยะไม่เมตตาอะระวังขณะมีเยเยเลเยมีเยตะจีสุอายืนระยะไม่เมตตาอะระวังขณะมองเวมันลบตองเซนกุฏามองเวมันลบตองเซนกุฏาไม่เววิลาสิทธนาในทาง
ไม่แม้วิสาสิกนาในทางโอไอทาเทียมมีมากายอภูกองฤหาบ่ยังเฮยซ้องอาจุงน้องอาตุเลซาตะยากว่ามองชาเมียนตะวาบวะนี่กาผิดเป็ดตันตะยาตะยากว่ามองชาเมียนตะวาบวะนี่กาผิดเป็ดตันตะยามีสะเตญิงอาจุยานิพพานยอมนายะแม่ผู้จูซายะอองชาไดฐิเนวิสิกฤษาตะมุสีปะหังเอกังเปยล้วยกว่าจะตันตะนั้นมะจายุงนั้นคันนาหนวาลงอาสาสงกาบวะตุ้มมามะตา ဒီရကရဏကကင်းဝေးမှာရတဖို့ပညာကိုသာအနုတယကိလေတိချွေပေဖို့ရာအမှန်ဝါယမန်စိတ်တန်သမာဓိဝိပဿနာညာယင့်တန်လေဖို့ရာငါ့ရှင်ပါရမီတော်ရည်မီ ဘုဒ္ဓဘာသာငါချင်းစင့်တန်းချက်ခွေမပါလွယ်မြင်မှန်စွာရှေးလျာကဘာတွေမှာ ธรรมะด้วยความอปายมาพยาโอ้โหเตยไม่ติดเลยอเมยไม่ซาอมาติอลวยใส่มางแยกระไรซาจะกระเรไม่ใส่ซาเต้ให้เสียสีเป็นยารอมา ကဘာကြီးမှာဘုရားငါးစုပွင့်မှာဖြစ်ပြီးပွင့်တော်မူပြီးဖြစ်တဲ့ဘုရားရှင်များကတော့ကတုတံဘောနာကုန်ကတ္တပနဲ့ဘောဓမရှင်တော်တို့ဖြစ်ကြပါတယ်ဤဘရကဘာမှာနောက်ဆုံးပွင့်တော်မူမဲ့တရားကတော့အရိမတ္တယဘုရားရှင်တော်ပဲဖြစ်ပါတယ်ရှင်ပွင့်တော်မူပြီးဖြစ်တဲ့ဘုရားရှင်များရဲ့တရားတော်တွေကိုနာခွင့်ရလျက်နဲ့ အဝိဇ္ဇာတိမ်တလာတွေပိတ်ဖို့ပြီးတရားမသိပဲကျွတ်လွတ်ခွင့်နဲ့လွဲသွားရင်တော့အလွန်တရာရှည်လျားလာတဲ့ဘုရားလုံးဝမပွင့်နဲ့တုံညကဘာပေါင်းများစွာမှာတရားဓမ္မများနဲ့သွေးပယ်ကင်းကွာပြီးတရားအမှန်မရနိုင်တော့ပဲအမြဲမှားရင်လမ်းလွဲနေတဲ့မိစ္ဆာဒိဋ္ဌိတွေဖြစ်နေချမ်းသာခြင်းကင်းရာအပေပုံဘဝမှာရှင်လင်နေရတော့မှာဖြစ်ပါတယ်ငရဲဘုံ တိရိစ္ဆာန်ဘုံဒီမှာလဲတရဝရီဟာအလွန်ထိတ်လန့်ပွေရာကောင်းအောင်စီပင်တိုးပွားနေကြတော့မှာဖြစ်ပါတယ်ရှင်ငါသူရှိပါရမီတော်ယင်းဒီပွင့်တော်မူရာဗဒ္ဒဤကဘာ ငရဲကိစ္စတကယ်မစိတ်စွာအသက်ထိတ်စရာစီပင်ရတော့မှာ
Go-go-go Tanawa miyadarawa Go-go-go Bin tanajawa miyadarawa Loba doba moha Lawi kilita Loba doba moha Sure lawi kilita Tohong tauluda ตะเผ่าเหมียวมองโมซวาตะเผ่าเหมียวมองโมซวาตะหงหงตอกโลดาอะกุโลใหญ่ซูรีพาปิ่วเลยผิดสยาถะตันซวาอะกุโลใหญ่ซูรีพาปิ่วเลยผิดสยาถะตันซวานัยวันลังโกหลั่นโกอะมุหาแท้สิมะปานัยวันนิวันลังโกหลั่นโกอะมุหาแท้สิมะปาเนียอะมุเปียอะวีระ ลีบุงเปยวาลีบุงเปยวาเตมาเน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 เ
ตัวรู้หามิมิโกโกมิมิตะนางแง่ญาติญาบาบิโลจินต่ําเมชินเนาะบ่จันนั้นเปมาจินโดดะไม่ติไม่เมียนไม่แม้ด้วยเวจินม้อหาสุดะกิเลสตาหลองนี้ฤาตะฮ้องๆตะเพียงๆม้อหมองตอกหลองบีเนาะยินเซ่นี่เสร็จนี่บาเลยชินมะก้าวอกุโตเสียไอ้ซอเตียฤาฮะปิ้วลงอย่างล้วยกูหละบาเลย ဖြစ်ပေါ်ရလဲလွယ်ကူလှပါတယ်ဒါကြောင့်လဲအာဟုသူတရားမှာသရဝအမြန်းဟာလွန်စွာမှစိတ်အားထက်သန်နေကြပြီးနိုင်ရွာနိဗ္ဗာန်ကိုအရောက်လှမ်းဖို့ကိစ္စအတွက်စိတ်မပါဘဲဖြစ်နေကြပါတယ်တန်တရားတစ်လျှောက်မိမိရောက်ခဲ့တဲ့အတိတ်ဘဝဟောင်းနေရာဟောင်းများကိုသာပြန်မြောင်းတတတာအောင်းမိနေကြပါတယ်အဲ့ဒီနေရာဟောင်း ဘဝဟောင်းနေဆိုတာကတော့ငရဲတိရစ္ဆာန်ဂိတ်တာအတူရကယ်တို့ပျော်မြူးရာလေးပုံတော့အပေရွာဖြစ်ပြီးသရဝမြန်းဟာအဲ့ဒီအတိတ်ဟောင်းနေရာတွေမှာနေမြဲနေနေကြရတော့တာပါပဲလို့ဒီတေဘုံမှာဓမ္မဂိတတေးသချင်းကြီးကအတိတ်ပဲဖွင့်ဆိုတည်ကျူးထားပါကြောင်းတင်ဆက်လိုက်ရပါတယ်ရှင် Don't worry.